ကျင်းနေမပေါက်ခင်ရှိတော့အဲ့တန်ခွန်ကျော်တို့ရောင်းခဲ့တဲ့တခြင်းလေးတွေဆိုလဲလိုင်းပေါ်မှာစူစူခဲ့သေးတယ်ပေါ့စူခဲ့တော့ငါဆိုလဲအဲ့မှာလူကြည့်ဒါလေးတော့ရှိခဲ့တယ်ပေါ့ဒါပေမဲ့ချီပြင်းအာယူရင်ယူနေကိုကလည်းကိုဖြစ်အောင်တော့တနည်းအားနေတနည်းအားရအောင်တော့လုပ်ကြည့်မယ်ဒီမှာလည်းပဲစူစူတင်ပြနေရပါဟော ကလေးပေါ်ရကတို့တွေလွယ်ကိုစီနေကြောင်းနေပဲတငယ်ချင်းရေစမပြေကြတဲ့ကြာကကြောင်းထားတဲ့ဖေမီတွေတွေ့ပြင်းရကုန်းဆောင်လဲနေအေးရကမှာချိတ်ကထားတဲ့ဘွယ်ပုံတွေနဲ့နိုင်ငံသားဝင်ကိုယူရင်ခွေတာဝန်ချရရမမြတ်တထားကစေနာတွေနဲ့ဂုံယူရတဲ့ငါမင်းတို့တွေ့မင်္ဂလာပါဗျာဟုတ် โอเคอนุปัญญาลั้นจ้องอสาတော့อภิบ่อภิก็เลยกระดาษโหว่าบ่กระดาษตินั้นไปได้เสียที่อยากผิดแต่ด้วยอนุปัญญาโหญญกระดาษတော့ยุทธ์ทุกข์แก่เลยแม้จนดีโมอาเนี่ยมีอยู่จ้ะတော့อสูรพิชินโลยောက်แก่တော့ဟုတ်ไอ้ยောက်แก่ได้ตะตันอ่ะโหว่าบ่สังฆาเนี่ยจ่อยบ่ไอ้ษาติยะสกายไทคันธีตาเปียဟုတ်ဟုတ်เงบัวก็တော့ดีไดมบ่จนเราดีปกติตะเงินจีนนี่เนี่ยบ่เนาะหลุกระดาษเล็กๆตีได้พี่แล้วเราท่านที่เบ็ดสนทานากาติตาสุร นากายุก็ป่วยเลยดิมาจนเราก็ดรันดี้อ่ะบ่ฮะจ้วงๆจริงๆสัวส่วนเนาะจนกระดาษบ่อธิกก็อย่างนี้จ้วงจริงๆแท้มาတော့มาป่าวได้แม้อะเหมือนซุงนิดแต่ไปตีผิดตาတော့กระดาษบ่ฮะโหอภิก็တော့จนเราดิสกายแดนคันดี้မျိုးมาชื่อได้ตายันตู่ตายันตาดิตัวๆเมี้ยๆโหตัวยัวดิมาไล่ติ่นไปเลยบ่ปี้ยบันซุงผิดอ๋อพันตีได้ได้ชื่อได้บ่ดรันคีย์บอร์ดไอ้กระดาษเนี่ยปะแต่งเลยจนเราลิดดิบิดดิดรันเอาไว้บ่อสงบ่เนาะคลาสสิกเลยเนี่ยซ
အဲအဓိကလာတော့အပညာအတွဲပေါ့အဖေရဲ့တငယ်ချင်းတယောက်ကအဖေမဆုံးခင်မှာလာခေါ်တာပေါ့အဲကျွန်တော်ကခမရတာအဆူလဲကောင်းတယ်အတီးလဲကောင်းတယ်ကျုပ်မောင်မမျိုးကိုခေါ်ရမယ်ဆိုရင်မောင်မမျိုးရောက်လာတဲ့အချိန်မှာကျွန်တော်မောင်ကကြက်စုံစီတဲ့ကာလဆိုတော့အမှကျွန်တော်ကဥစားချက်လုပ်ရင်းနဲ့နေခဲ့ရတာပေါ့အခုတက်တီပေါ့တော်တော်လေးတော့ကြာတယ်လက်ရှိအလုပ်ကံရလဲအခုကျွန်တော်အတိစရာတယောက်ပေါ့သူရဲ့ချက်ချံမှာကျွန်တော်ကကြက်မွေးရင်းနဲ့အဲသူတို့ပေးတဲ့အလုပ်သမားပဲပေါ့ချက်ချံလေးလုပ်ရင်းနဲ့တချင်းလေးတွေရေးပြီးမှပဲမိသားစုဝမ်းစာဖြည့်တော့ပေါ့အားတာတော့အားလိုချင်တော့နှစ်ခုစလုံးပေါ့ဒါပေမဲ့ကို့အတန်ကပြိုင်ပွဲတွေအားစာမကြိုက်ခဲ့တာဆိုတော့ရေးဘက်ကိုရောက်သွားတာပေါ့ဟုတ်အခုဒီဟိုပါပေါ့ကျွန်တော်တို့ညီငယ်ပေါ့တန်ခွန်ကျော်သူလည်းခန္ဓာတာပဲဆိုတော့လေသူတို့ပြိုင်တဲ့နေ့မှာပဲကျွန်တော်ကဒီမုံဟာမှာမုံဟာနေပြိုင်တာပေါ့ဒါပေမဲ့ကျွန်တော်တို့တက်ပြိုင်ပြီးမှမရခဲ့ဘူးပေါ့ပြီးတော့ငင်းချင်းကတပွဲတော်ဆိုတော့ဟိုကလုံးလုတ်သေးရပေါ့အဲ့ဒါမှကြီးလည်းပြိုင်နေဒါပေမဲ့ပြိုင်ပြုတ်ပဲကျွန်တော်ကဘာဘယ်အဆင်မှမရောက်ခဲ့ဘူးတော့ဟုတ်တယ်ဗျပြိုင်ကျုပ်ပေါ့ဟုတ်တာဟောပေါ့ပြိုင်နေဆိုတာသူတို့ပြိုင်နေနှစ်ပေါ့သူနဲ့အတူတူပြိုင်ခဲ့တာတော့မဟုတ်ဘူးဒါပေမဲ့ तू ကတော့ရန်ကုန်မှာပြိုင်တာထင်တယ်ကျွန်တော်ကကြောဒီမုံဟာဘက်နယ်ဘက်ဆိုတော့နယ်ဘက်ကားနဲ့လာတော့မှာပြိုင်ရတာပေါ့တန်ခွန်ကျော်တို့နဲ့ကြတော့ကျွန်တော်ကကြတော့ကိုးကွယ်တဲ့ဘာသာဗုဒ္ဓဘာသာငငယ်ကလေးကလည်းဗုဒ္ဓဘာသာကိုပဲကိုးကွယ်တယ်ဒါပေမဲ့ကြီးပြင်းခဲ့တာတော့ကျွန်တော်ဒီဇီဘီကုံနာကလူမျိုးတွေနဲ့ကြီးပြင်းခဲ့တာဆိုတော့ခရိယန်ចောင်းနေမှာလဲခရိယန်နေနဲ့သူတို့နေချင်းပြားចောင်းနေမှာတချင်းနေတူတူတီးဆူကြရင်နဲ့တန်ခွန်ကျော်ငငယ်လေးကလေးကကျွန်တော်တို့ကဒရန်နေတီးနေပြီပေါ့ဟုတ်သူစင်ပေါ်မှာလဲသူ့ငငယ်ကလေးကကျွန်တော်တို့ကချိန်နေတက်တယ်သူကလည်း vocal ကောင်းတဲ့ငငယ်တယောက်ဖြစ်တဲ့အတွက်ပွဲမှာဆိုရင်သူတို့ဆိုရင်ဒါမပါမဖြစ်လူငယ်တွေထဲမှာပါတာပေါ့ဟုတ်ကျွန်တော်ခရီးရန်တင်းတော်ထဲမှာဆိုတော့အဲ့လိုတော့မရသေးဘူးပြမရသေးဘူးသူကတချို့တွေကတော့ရန်ကုန်မှာနေအောင်ကြိုးစားဖို့အမျိုးမျိုးပြောကြတယ်ပေါ့သွားပေးကြတယ်အမှုပညာနဲ့ပုံနည်းဆက်တော့ဒါပေမဲ့ကျွန်တော်တို့ကျတော့ရန်ကုန်ဘက်လာဖို့တွေလည်းဟိုပေါ့ဟိုပေါ့ငွေကြေးရောတခြားမိသားစုတွေနဲ့ရောဆိုတော့အခက်အခဲလေးရှိရနဲ့မရောက်ဖြစ်ပဲနဲ့ဒီမှာပဲနေပြီးအဲ့လိုလှုပ်ဖြစ်တာပေါ့အဲ့တော့မုံရွာကိုစရောက်ကြတဲ့ရဆိုရင်ချက်ချံဘဝကြီးပဲလည်းမဟုတ်ဘူးပေါ့ကျွန်တော်ကဟိုးဘက်ပါလေဘူးတောင်မောင်းတော့ဘက်မှာလဲကြောက်ခွဲဆက်တွေလုတ်ခဲ့သေးတယ်ပေါ့ကြောက်ခွဲဆက်တွေလုတ်တယ်ပြီးတော့ရန်ကုန်မှာဆိုလဲရန်ကုန်အဲဒီကုမ္ပဏီ site တွေမှာကျွန်တော်တို့စောက်လို့ရလေပါကောင်းပေါ့ရုံးလေပါကောင်းတွေလည်းလုတ်ခဲ့တယ်ပြီးတော့မန်းလေးမှာဆိုလဲအဲ့လိုမျိုးကြောက်ခွဲဆက်တွေနောက်တော့ရန်ကုန်မှာအုတ်ရိုက်ဆက်အဲ့ဒီကျွန်တော်တို့အဝဘက်မှာနေရာတော်နည်းနည်းမေ့နေရွှေပြည်သာရွှေပြည်သာဘက်မှာတွေရောပေါ့ဟုတ်အဲ့လိုမျိုးကျွန်တော်အုတ်ရိုက်ဆက်တွေလုတ်တယ်အဲချက်ချံကျတော့ကျွန်တော်ဒီဘက်ရောက်လာတဲ့အချိန်လုတ်ရှင်ရလဲကိုခေါ်တဲ့အချိန်နဲ့တိုက်ဆိုင်မှုရှိရဆိုတော့အလုတ်ကတော့မပြတ်တမ်းလုတ်ခဲ့တာပေါ့တော့ချက်မနာတမ်းဟုတ်ခုချိန်ဒီပဲပေါ့
ချက်ချင်အရောပုံပြီးနည်းနည်းကျွမ်းကျင်တဲ့အပိုင်းမှာပါတာပေါ့ခေါ့ဟုတ်မိသားစုကအခုလက်ရှိကျွန်တော်ဇနီးနဲ့သမီးပေါ့သမီးကတော့တယောက်တည်းပါပဲပေါ့ဟုတ်ဟုတ်ညှော်လင့်ထားတာမျိုးတော့ရှိတယ်ပေါ့ဒါပေမဲ့ဟိုကျွန်တော်တို့စိုးရိမ်နေတဲ့တစ်ချက်ပေါ့နော်ဟိုမျိုးအမှုပညာလောကလည်းအရင်ကျေပြန့်နေအစ်မန်နေလည်းရှိတယ်လို့အတူရောက်နေလည်းရှိတယ်ဆိုတာကျွန်တော်တွေးကြုံရတာလည်းရှိတယ်ပေါ့ရှိတော့ဟိုကြောက်ကြောက်လဲကြောက်တယ်ပေါ့တချို့ကြတော့ဟိုတကယ်မလားတချို့ကမသိတဲ့လူကိုတကယ်စေတနာနဲ့အစ်မန်ဆွဲခေါ်ပြီးမှလမ်းပြပေးတဲ့လူတွေနဲ့တွေ့ခဲ့ရင်တော့ကျွန်တော်ကံကောင်းမယ်လို့ထင်တယ်ပေါ့အတူရောက်နေတဲ့တွေ့ရင်ကျွန်တော်တို့ကြတော့ဟိုတအားကြီးယုံကြည်မှုလွန်ကဲသွားရင်ကိုမိသားစုပါစာဝင်နေရင်ဝမ်းစာတွေကနှောင့်နှေးသွားနိုင်တဲ့အတွက်နေနေအင်အားမရှိဘူးပေါ့ကြောက်တယ်ပေါ့ဟုတ်တယ်ဗျာဟိုဘယ်လိုပြောမလဲဆိုတော့အဲ့လိုတိုင်ပွဲတွေကနေကြာရှုံးခဲ့တဲ့အချိန်မှာအရန်စိတ်သက်သာဝါရှိတယ်ပေါ့ရှိရချင်းမှာအဲ့ Facebook ကိုလည်းမတုံးတဲ့တုံးတဲ့နဲ့တုံးရင်တုံးရင်နဲ့အဲ့လိုဒီ Facebook တွေကဟိုးလုံးကရ friend တွေကနေပြီးမှတယောက်စားနှစ်ယောက်စား share ရင်း share နဲ့အဲ့တချင်းကအရင်ကတည်းကတော့တိပြီးသားပေါက်ပြီးသားတချင်းလေးပဲဒါပေမဲ့ဒီအချိန်ဒီကာလမှာလူကတက်တော့အကြည့်များလို့လားဘယ်လိုလဲမသိဘူးအမှပုံမှအကြည့်များသွားတာပေါ့အဲ့တချင်းနေမပေါက်ခင်ရှိတော့အဲ့တန်ကုန်ကျော်တို့ရောင်းခဲ့တဲ့တချင်းလေးတွေဆိုလဲ line ပေါ်မှာစူစူခဲ့တယ်ပေါ့စူခဲ့တော့ကဆိုလဲအဲ့မှာလူကြည့်အားလေးတော့ရှိခဲ့တယ်ပေါ့ဒါပေမဲ့ဖြည်းဖြည်းချင်းအာယူရင်းယူရင်းနဲ့ကိုယ့်အနေကိုဖြစ်အောင်တော့တနည်းအားနဲ့တနည်းအားရအောင်တော့လုပ်ကြည့်မယ်ဒီမှာလို့ပဲစူစူကြီးတင်တင်ဖြစ်နေရပါဟုတ်လေချစ်တယောက်ကပြောတာငါဒီပိုင်ဆိုင်တာတိုင်းနဲ့ကောင်းနဲ့ဝင်းနဲ့စိတ်ချာချာတယ်နောက်တယောက်ကလည်းညံမခံငါဒီပိုင်ဆိုင်နာလေထတိုင်းနဲ့တဲမာဂေကနာဟောင်းဝါဆုပ်ရဖေးအင်္ဂလိပ်ကိုဖေးပြောဘူးတဲ့စကားဒီတဲ့ပြူညာသာမနာဘူးငါသားနောက်နေနောက်တယောက်ပြောတာငါဖီဝေလာရာဆန်းစအကောင်စားရေစိတ်ခံတဲ့ကြနောက်တယောက်ကလည်းအညံ့မခံငါဖီဝေလာရာအကောင်စားဆိုင်ကယ်စငါဒိဖီဝေလာတဲ့ကြအဖီဝေပြီးရသဘိန်ဟောင်းလေးကိုနင်းပြီးလဲထွက်လာအဖီပြောမှုရဲ့ဒန်စီမလို့ဘူးသားအပြင်ဝယ်ပြီးရသဘိန်ဟောင်းလေးကိုနင်းပြီးလဲထွက်လာအပြင်ပြောမှုရဲ့ဒန်စီမလို့ဘူးသားဟောနာမည်တော့ဘာမှမပြောတော့ဘူးရောင်းတော့ရောင်းပြီးသားပါဟုတ်အဲ့ဒီရှင်လေးကဟောအခုမှတူကထွက်မယ်လုံနေစေစစပါဟုတ်ဟောအဓိကအတန်ပေါ့နော်မိန်းကလေးဆိုရင်တော့မိန်းကလေးပုံစံနောက်တော့ music ဖန်တီးတဲ့လူတွေရဲ့ mood ပေါ့သူတို့ပေါ်မူတည်မယ်လို့ပဲကျွန်တော်ယူဆတယ်ပါဟုတ်ထွက်လာတဲ့တုံးနဲ့တူကအတန်ချင်းပတိထွက်တဲ့တုံးချင်းကမတူဘူးဆိုတော့တမျိုးစီလေးတော့နောက်ထောင်ကောင်းမယ်လို့တော့ထင်ပါတယ်ဟုတ်အော်မဟုတ်ဘူးတစ်ဖက်ကတော့ယောက်ျားလေးဆိုတော့ပေါ့ကျွန်တော်ပြောချင်တာကတုံးမတူတဲ့အရာတစ်ခုကိုတချင်းတစ်ပုတ်ကို10ယောက်ဆိုရင်တော့10မျိုးတော့ထွက်ကောင်းထွက်လာနိုင်တယ်ပေါ့အဲ့လိုရတာတမျိုးစီ